ရုရှားမှတင်သွင်းသည့်မြေဩစာများအစမတန်စေတက်လာမှုကြောင့်ထိုင်းနိုင်ငံ၏ကုန်စည်နှုန်းများမြင့်တက်လာဆိုတဲ့သတင်းပဲဖြစ်ပါရဲ့ရှင်ရုရှားယူကရိန်းစစ်ရေးပြပခများနဲ့အနောက်နိုင်ငံတွေရဲ့တန်ခတ်ပိတ်ဆို့မှုအကျိုးဆက်တွေကြောင့်ထိုင်းနိုင်ငံမှာဓာတုတက်မြေဩစာစည်းနှုန်းဆက်လက်မြင့်တက်လျက်ရှိပြီးနိုင်ငံရဲ့စိုက်ပျိုးရေးလေပတ်မှုကဏ္ဍကိုထိခိုက်လျက်ရှိပါတယ်ကမ္ဘာပေါ်မှာရုရှားတို့ကဓာတုတက်မြေဩစာအများဆုံးတင်ပို့တဲ့နိုင်ငံဖြစ်ပြီးထိုင်းနိုင်ငံကတော့မြေဩစာတင်သွင်းမှုတတိယအများဆုံးနိုင်ငံဖြစ်နေပါတယ်အနောက်နိုင်ငံတွေရဲ့တန်ခတ်ပိတ်ဆို့မှုတွေကရုရှားတို့ရဲ့မြေဩစာထုတ်လုပ်မှုနဲ့တင်ပို့မှုတို့ကိုထိခိုက်စေပြီးထိုင်းနိုင်ငံရှိစိုက်ပျိုးရေးလုပ်ငန်းကိုပါအနှောက်အယှက်ဖြစ်လာစေခဲ့ပါတယ်။အမေရိကန်နဲ့အနောက်နိုင်ငံတွေရုရှားပေါ်တန်ခတ်ပိတ်ဆို့လိုက်ကြတာဟာထိုင်းနိုင်ငံကိုပါထိခိုက်စေပါတယ်။အခုဆိုရင်ရုရှားကနေမြေဩဇာတွေတင်သွင်းလို့မရတော့ပါဘူး။စိုက်ပျိုးရေးထုတ်ကုန်တွေကိုနှောင့်နှေးစေပြီးပြည်သူတွေအပေါ်တက်ရောက်မှုရှိလာပါတယ်လို့ထိုင်းနိုင်ငံမြေဩဇာနဲ့စိုက်ပျိုးရေးအဖွဲ့အစည်းဥက္ကဋ္ဌပလန်ဆက်ပရာကတ်ပီဆက်ကပြောကြားလိုက်ပါတယ်။မြေဩဇာတွေအတော်လေးဈေးတက်လာတာကြောင့်စားသောက်ကုန်ဈေးကွက်ကိုလည်းစိုးရွားစွာထိကြိုက်လာစေပါတယ်။မြေဩဇာဈေးနှုန်းတွေကပြီးခဲ့တဲ့နှစ်ထက်3ဆလောက်ပိုတက်လာပါတယ်။ဒါကြောင့်စိုက်ပျိုးရေးထုတ်လုပ်ဖို့ကုန်ကြမ်းစိတ်တွေလည်းမြင့်တက်လာခဲ့ပါတယ်။စိုက်ပျိုးရေးထုတ်ကုန်တွေကအစားအစာထုတ်လုပ်ဖို့အဓိကကုန်ကြမ်းတွေဖြစ်တာကြောင့်ထိုင်းနိုင်ငံမှာစားသောက်ကုန်ဈေးနှုန်းမြင့်တက်လာပြီးနောက်ဆုံးမှာတော့စားသုံးသူတွေထိကြိုက်လာရပါတယ်လို့AC နိုင်ငံတကာကုန်သွယ်ရေးကုမ္ပဏီမှအထွေထွေမန်နေဂျာကဆိုပါတယ်လက်သမားတွေအခက်အခဲတွေကိုဖြေချနိုင်ဖို့အတွက်မြေဩဇာဈေးနှုန်းထိန်းချုပ်ကန့်သတ်မဲ့မူဝါဒကိုအစိုးရကထုတ်ပြန်ခဲ့ရပါတယ်ဒါအပြင်စားသောက်ကုန်ဈေးကွက်အချိန်တွေအတိုင်းထိန်းညှိပြောင်းလဲမှုတွေပြုလုပ်ဖို့တင်သွင်းကုန်တွေနဲ့ဈေးကွက်ကုန်ကြမ်းတွေတေချာရရှိစေဖို့စိုက်ပျိုးရေးလေပတ်မှုကဏ္ဍတစ်ခုလုံးထိခိုက်ခြင်းမရှိအောင်ကာကွယ်ဖို့အစိုးရကပြုပြင်ချမှတ်ခဲ့ပါတယ်စိုက်ပျိုးရေးဝန်ကြီးဌာနကလည်းလယ်သမားများအတွက်အော်ဂန်နစ်မြေဩဇာထုတ်လုပ်သုံးဆွဲဖို့ကိုအားပေးတိုက်တွန်းလိုက်ပြီးမြေဩဇာဈေးတက်မှုကိုဖြေရှင်းဖို့စ조사နေပါတယ်ထိုင်းနိုင်ငံမှာအစအစအရာရာဈေးတက်လာခြင်းအကြောင်းရင်းကမြေဩဇာဈေးတက်လာခြင်းနဲ့သာသက်ဆိုင်နေပါတယ်ရုရှားယူကရိန်းစစ်ရေးပြပခကြောင့်နိုင်ငံတကာမှာစွန့်ဟင်လောင်စာဈေးနှုန်းအတက်အကျရှိနေပြီးထိုင်းနိုင်ငံမှာလည်းတက်စီဒီဇယ်စီဈေးနှုန်းများအိမ်သုံးလျက်စစ်ပစ္စည်းဈေးနှုန်းများနဲ့စားသောက်ကုန်ဈေးနှုန်းများမြင့်တက်လာခဲ့တာဖြစ်ပါတယ်။ကုန်ဈေးနှုန်းတက်လာခြင်းကိုဖြေရှင်းဖို့ထိုင်းနိုင်ငံအစိုးရကဆောင်ရွက်လျက်ရှိပြီးတံငွေ၊လောင်စာဆီလျက်စစ်ပစ္စည်းဈေးနှုန်းများကိုရှော့ပေါက်ပေးခြင်းတို့ကိုပြုလုပ်လာပါတယ်ခင်ဗျာ။